Neuinha e cuquia, e naião, e carengue, e cuiaume. ဒီနေ့ကတော့မေဆုရံမွေးနေ့ပေါ့နော်မွေးနေ့ဆူတောင်းပေါ့နော်အဲ့တော့မွေးနေ့ဆူတောင်းမှာကျွန်တော်သတိထားမိလာတယ်လေးပေါ့နော်အဲ့ဒါကတော့ဒါအမေဆုရဲ့တားငယ်ပေါ့နော်ကိုထိန်လင်းပေါ့နော်အဲသူကအမေဆုမွေးနေ့မှာကျွန်တော်တွေကခုနလိုမွေးနေ့ကိတ်တွေဘာရညာတွေနဲ့လှုပ်ကြတာတစ်ဆိုင်ပေါ့နော်အဲဒီလိုမျိုးလှုပ်တယ်ဆိုတာကအမေဆုလည်းလက်ခံလို့မရဘူးမရတဲ့အချိန်တွေပေါ့နော်အဲဒီမှာဒါဖိနိတ်ချုပ်ချယ်ပြီးတော့အချင်းချခံထားရတဲ့အချိန်မှာအဲဒီလိုမျိုးအဲဒါတွေလုပ်နေမဲ့စားပါเนาะအဲကျွန်တော်နိုင်ငံမှာလိုအပ်တယ်ပေါ့เนาะအခြားဒီဆရာနာရှင်ကြောင့်မလို့ဒုက္ခရောက်နေကြတဲ့ပြည်သူတွေရှိတယ်အဲဆေးဘေးရှောင်နေရတဲ့မိဘပြည်သူတွေရှိတယ်ကလေးငယ်တွေရှိတယ်ပေါ့เนาะဒီလိုနေရာမျိုးတွေမှာထိရောက်တဲ့အကူအညီမှုမျိုးတွေနဲ့ပါဝင်ပေးကြတာကိုပဲပို့ပြီးတော့ဖြစ်စေချင်ပါတယ်ပေါ့เนาะအဲအဲ့ဟာလေးကိုကျွန်တော်လည်းသဘောကျတယ်ပေါ့เนาะအဲ့ဒါလေးကိုပို့ပြီးတော့ကျွန်တော်လုပ်ကြစေချင်တယ်အဲပြီးတော့ကျတော့မေဆုကိုယ်တိုင်ကလည်းခုနလိုမင်းကကြည်လောက်ပြီးတော့သူ့အတွက်ဆူတောင်းပေးနေတာမျိုးကိုပေါ့နော်ဒီလိုအခြေအနေမျိုးမှာသူလည်းသဘောကျမှာမဟုတ်ဘူးပေါ့နော်အဲ့တော့အဲခုနလိုမျိုးလေးအဲကျွန်တော်တို့နိုင်ငံကဒုက္ခရောက်နေကြတဲ့လိုအပ်နေကြတဲ့သူတွေကိုကူညီပေးတာမျိုးကိုပဲသူလည်းသဘောကျလိမ့်မယ်သူလည်းနှစ်သက်လိမ့်မယ်ပေါ့နော်အဲအကြောင်းမလို့အဲအပေါ်ရန်ကိစ္စမျိုးတွေဆိုတာထက်ပေါ့နော်ထဲထဲဝင်နေကျွန်တော်တက်နိုင်တဲ့နေရာတွေကနေပါဝင်ပေးတာကိုပဲအဲပို့ပြီးတော့ဖြစ်စေချင်ပါတယ်အပြီးတော့မေဆုဆိုရင်လည်းဒါသူချစ်တဲ့အဲသူတံပိုးထားတဲ့ပြည်သူတွေကိုအချင်းချင်းဒီလိုမျိုးကူညီရိုင်းပင်းတဲ့စိတ်တွေနဲ့လက်တွဲခေါ်နေကြတာတွေလိုအပ်ချက်တွေဖြည့်ဆည်းပေးနေကြတာတွေကိုကြားရရင်သူလည်းဝမ်းသာပျော်ရွှင်လိမ့်မယ်ပေါ့နော်အဲ့တော့ဒါကသာလျှင်တကယ့်ကိုအစ်စ်မှန်မွေးနေ့ဆုတောင်းဖြစ်လိမ့်မယ်ပေါ့နော်အဲ့လိုမျိုးလေးကျွန်တော်စူးစမ်းကြစေချင်တယ်အဲပြီးတော့ဒီမေဆုဆိုတာကပေါ့နော်အခုလိုမျိုးဒါစစ်ကောင်စီကအခုလိုမျိုးအကြမ်းဖက်စစ်တပ်ကမတရားဖန်ဆီးပြီးတော့အကျဉ်းချထားတယ်ဆိုတာကလည်းပေါ့နော်အတိုင်းပြည်ပေါ်မှာသူတောက်လျှောက်ပေးဆက်ခဲ့တဲ့ဟာတွေကိုအခုချိန်ထိသူတတ်နိုင်တာတွေဆက်ပြီးတော့လုပ်ပြီးတော့ပါဝင်နေသေးတယ်ဆိုတဲ့ဟာနဲ့အတူတူပဲပေါ့နော်ပြီးတော့အဲ့လိုမျိုးအကျဉ်းချတာကနေလွတ်မြောက်လာဖို့အတွက်ကိုကျွန်တော်ကပို့ပြီးတော့ဝိုင်းပြီးစ조사ကြရမယ်တကယ်သာမေဆုကိုချစ်တယ်ဆိုရင်မေဆုလွတ်မြောက်ဖို့အတွက်ကိုကျွန်တော်ပို့ပြီးတော့조사ရမယ်အမေဆုလွတ်မြောက်ဖို့အတွက်ကလည်းကျွန်တော်ဒါဆရာနာရှင်စနစ်ချုပ်ငင်းသွားပြီးတော့ကျွန်တော်ပြည်သူတွေလွတ်လပ်ခွင့်ရတဲ့အချိန်ကြမှာလေအဲသူလည်းလွတ်လပ်ခွင့်ရလိမ့်မယ်ပေါ့နော်အဲတေချာတာကတော့စစ်တပ်ကယုံပါမယ်အဲအဲ့တော့ကျွန်တော်တို့ချစ်တဲ့ခေါင်းဆောင်တယောက်ပြန်ပြီးတော့လွတ်မြောက်ပျော်ရွှင်တဲ့ဘဝကိုရဖို့ကျွန်တော်調査ကြစီခြင်းနဲ့အဓိကတော့မေဆုဒီလိုမျိုးပေးဆက်နေရတာတွေကိုအဲကျွန်တော်ကအလားအတန်မဖြစ်စေချင်ဘူးပေါ့နော်ဒါကိုပဲတွန်းအားတစ်ခုအနေနဲ့ကျွန်တော်ကအသုံးပြုပြီးတော့ကျွန်တော်တော်လိုင်းရေးအောင်မြင်အောင်ဆက်ပြီးတော့調査ကြစီခြင်းနဲ့ပြီးတော့မေဆုအတွက်ဇာဆူတောင်းစကားဆိုရင်တော့အာနိုင်ငံအဝန်းကားပေါ့နော်သူ့ကိုချစ်ခင်ကြတဲ့ပြည်သူတွေရဲ့ဆူတောင်းစကားတွေနဲ့တင်ပြည့်စုံပါလေပေါ့နော်အဓိကတော့အဲသူချစ်တဲ့ပြည်သူတွေနဲ့အဲသူလှုပ်ရှင်တဲ့အလုပ်တွေသူလုပ်နေတဲ့သူလုပ်လေးရှိတယ်ပေါ့နော်ပြည်သူအကျိုးပြုလုပ်ငန်းတွေကိုဆက်ပြီးတော့လှုပ်ဆောင်နိုင်ဖို့အတွက်ကိုကျွန်တော်ဒီနေရာနေပြီးတော့ဆန္ဒပြုပါတယ်ဗျ Happy Birthday အမေစုပါအဲ Happy Birthday လို့ဆိုပေမဲ့လည်းမေစုတော်တော်ပျော်စရာမွေးနေ့မဟုတ်နေဘူးပေါ့နော်အဲဒီနေ့အမေစုအကြောင်းစဉ်းစားမိရဲ့အမေစုမွေးနေ့ post လေးတက်လာတဲ့ခါကျတော့လीအဲဒီရောက်ကိုချစ်ရတဲ့ခင်မွန်းနေတဲ့ကလေးငယ်ငယ်လေးတွေကိုသူထားခဲ့ရတယ်ဆိုတာဒါဒီစစ်တပ်ထရားအာဏာယူတွေဆိုရင်ဒါမျိုးမစွန့်လွတ်ဘူးပေါ့နော်ဒါတိုင်းပြည်ကိုချစ်တဲ့စိတ်နဲ့အမ်ကိုချစ်ရတဲ့ကိုသူသားကိုမိသားစုစွန့်လွတ်ပြီးတော့အတိုင်းပြည်အတွက်လာပြီးတော့အနစ်နာခံတဲ့အဒီသူရဲကောင်းအမျိုးသမီးတူပေါ့နော်အဲဒါကြောင့်မလို့အမေစုကိုဘာဖြစ်မွေးနေ့မှာဆူတောင်းပေးခြင်းဆုံးအရာကတော့ဟိုသူအရန်မြင်ချင်တဲ့ဒီဒီမိုကရေစီပေါ့နော်မြန်မာနိုင်ငံဒီမိုကရေစီနိုင်ငံဝင်မေဆုရဲ့လက်နဲ့ဘောပေါ့နော်ရှောက်လှမ်းရပါစေလို့ဒီမွေးနေ့မှာဆုတောင်းပေးချင်တယ်အဲနောက်တစ်ခါကျတော့ဒီ88တို့90တို့ကစလို့အဲအမေဆုတို့အဲဒီလမ်းပြခဲ့လို့ဒါဒီစိတ်မိတ်ဆာရဲ့ဒီစစ်ဖက်နှောက်ကနေတန်းသူပြည်သားအကုန်လုံးရုန်းထွက်ရမယ်ဆိုရယ်အတိတရားတွေတွန်းလှန်ကာကွယ်ခြင်းနဲ့စိတ်တွေကိုရရှိလာတာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့အဲဒီနှစ်89နှစ်မြောက်မွေးနေ့မှာတော့ဆုတောင်းပေးခြင်းဆုံးအရာတော့မကြခင်ပေါ့နော်အမေဆုရဲ့လက်နဲ့ပဲသူဖြစ်ချင်တဲ့ဒီဒီမိုကရေစီနိုင်ငံကြီးကိုရှောက်လန်းရပါစေလို့ဆုတောင်းပေးပါတယ်အမေဆုလည်းအမြဲဆုံးလွတ်မြောက်ပြီးတော့အဲတမ်းမာစွာအီးချင်းစွာနဲ့ဆက်လက်ပြီးတော့အသက်ရှိရှိနေခွင့်ရပါစေဒီမိုကရေစီနိုင်ငံကြီးကိုသူ့ရဲ့မျက်စိနဲ့မျက်ဝါးထင်ထင်မြင်တွေ့ရပါစေလို့ဆုတောင်းပေးပါတယ်မေတော်ဆန်းစွတ်ကြည်ပြောနေကြစကားလေးပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံကောင်းစားဖို့အတွက်ဆိုရင်ပြည်သူတာလည်းအဓိကပေါ့နော်ပြည်သူရဲ့ဟိုတဏီတဏီထဲပြည်သူတွေရဲ့
ဟိုပြည်သူပြည်ပါဝင်ဖို့ပေါ့နော်ဟိုပြည်သူတွေကဒါအဓိကဆိုတော့စကားလေးကိုတော့ကျွန်တော်အမြဲတတိရတယ်ပေါ့အဲအခုအမေ89နှစ်ထိတောင်မှကျွန်တော်တို့မြန်မာနိုင်ငံကောင်းစားဖို့အတွက်ဆိုရင်သူ့ရဲ့သူ့နဲ့ပတ်သက်တဲ့သူ့မိသားစုကအစကိုလုံးပေးဆက်ပြီးတော့ရေရွှေရှင်ရှင်နိုင်ငံကောင်းစားဖို့အတွက်လုပ်နေတယ်ပေါ့နော်အဲ့ဒါကြောင့်လည်းအမေတော်ဆန်းစုကြည်အဲတက် 89နှစ်ထိဟိုတန်ကြာမှာမှာနဲ့ချမ်းချမ်းသာသာနဲ့နေနိုင်ပါစေလို့ကျွန်တော်ဆုတောင်းပါတယ်။ဟုတ်ကဲ့ဇွန်လ19ရက်နေ့ဆိုရင်တော့ဒါမေတော်ဆန်းစုကြည်ရဲ့89နှစ်မြောက်ဝင်နေပေါ့နော်အဲသူ့အနေနဲ့လည်းဒါဘဝတက်တန်တစ်လျှောက်လုံးမှာဒါတစ်ဖက်အဖွဲ့စည်းရဲ့ဒါထိုးနှက်မှုတွေတိုက်ခိုက်မှုတွေနဲ့အဲဘဝတက်တက်တာလုံးကြုံရင်ဆိုင်ခဲ့ရတယ်ပေါ့နော်ဆိုတော့အခုလို့အချိန်နေမ
မြောက်မွေးနေ့ပွဲမှာစပြီးတော့ဗောနော်ဒါကြမ်းကြမ်းမာမာနဲ့တည်ရှိနိုင်ပါစေပြီးတော့စစ်အုပ်စုရဲ့ဒါအနိုင်ကျင့်ပူဇော်ခြင်းကနေပြီးတော့လည်းလွတ်မြောက်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရဲရင်တဲ့အမျိုးသမီးတတိရှိရဲ့အမျိုးသမီးစစ်ဘိုလ်ချုပ်တွေစစ်အာဏာရှင်တွေကအမြဲတမ်းကြောက်ရွံ့နေရတဲ့အမျိုးသမီးတမ္မတိနှင်းစီလို့အများအားတင်စားခေါ်ဝေါ်ကြတဲ့အမေတော်ဆန်းစုကြည်ရဲ့89နှစ်မြောက်မွေးနေ့ကနေစတင်ပြီးမတရားဖိနှိပ်ချုံနောက်ခံရခြင်းမှလည်းကင်းဝေးပါစေပြည်သူလူထုနဲ့ပြန်လည်တွေ့ဆုံနိုင်ပြီးတော့ကျန်းမာခြင်းချမ်းသာခြင်းတွေရှိပါစေလို့ဆုတောင်းပေးလိုက်ပါတယ် Happy Birthday ပါမင်္ဂလာပါကျွန်တော်တို့ဒီမေဆုရဲ့89နှစ်မြောက်မွေးနေ့မှာပေါ့နော်အဲကျွန်တော်တို့ BBM လူငယ် Podcast Season အနေနဲ့ပေါ့နော်လူငယ်တွေရာမေဆုဆုတောင်းစကားလေးပြောချင်ပါတယ်လို့မေဆု89နှစ်မြောက်မွေးနေ့မှာဒီကျန်းမာပါလေပေါ့မေဆုအများဆုံးလွတ်မြောက်ပါလေအာမေစုချစ်ရတဲ့မိသားစုနဲ့ပြန်လည်ဆုံတွေ့ပြီးတော့မေစုကိုစောင့်မျှော်နေတဲ့ပြည်သူတွေနဲ့လည်းမကြခင်မှာပြန်လည်ဆုံတွေ့နိုင်ပါစေလို့ဆုတောင်းပါတယ်အဲနောက်ဆုံးနေနဲ့ပေါ့နော်မေစုဒီမေစုမျှော်လင့်တဲ့မေစုမြင့်ခြင်းတဲ့ဒီဒီမိုကရေစီနိုင်ငံတည်ကြည်ကိုပေါ့နော်ချစ်ရတဲ့ပြည်သူတွေနဲ့အတူတကွခံစားရပါစေလို့ဆုတောင်းပေးပါတယ် Happy Birthday မေစု